ရှမ်းပြည်နယ်မြောက်ပိုင်းကြောက်မဲမြို့ရက်ွက်ရှိနယ်မြေနှစ်မှာရှိတဲ့ M2K စားတောက်ဆိုင်မှာလာရောက်စားတောက်နေသူ2ဦးကိုဇန်နဝါရီလ25ရက်ည8နာရီကျော်လောက်ကအမည်မသိသူ2ဦးကစိုက်ကယ်ပေါ်ကနေလာရောက်ပြတ်ခတ်ခဲ့တယ်လို့ငင်းချမ်းရည်နဲ့ပွင့်လင်းလူအဖွဲ့အစည်းမှကြောက်မဲမြို့နယ်တာဝန်ခံဒေါ်ရီဆွေက DVB ကိုပြောပါတယ်ပြတ်ခတ်ခံရသူ2ဦးဟာကြောက်မဲ COVID ကော်မတီကြောက်မဲနာရေးကူညီမှုအသင်းနဲ့ဘုံဆွန်းလောင်းအဖွဲ့တို့မှပရဟိတလှုပ်ဆောင်နေသူမောင်သိန်းစိုးနဲ့ကိုကလားတို့ဖြစ်ပါတယ်။ကိုသိန်းစိုးကခြေတလုံးရိုးထိခိုက်ဒဏ်ရာရထားပြီးဘုံဆွန်းလောင်းအဖွဲ့တွေကကိုကလားကတော့ပေါင်ကြီးထိဒဏ်ရာရရှိထားတယ်။နှာခေါင်းပိုက်တတ်ထားရပေမဲ့ဒဏ်ရာကမစိုးရိမ်ရဘူးလို့ပြောပါတယ်ရှင်။